မင်္ဂလာပါခင်ဗျာဒီဒီဇင်ဘာလ2ရက်နေ့မှာဆိုလို့ရှိရင်နိုင်ငံတော်တမန်တော်ကြီးဦးသိန်းစင်ရနေပြီးတော့ဒီတိုင်းရင်းသားလက်နက်ကိုင်အင်အားစုပေါ့နော်သူစုနေဘက်ဖြစ်တဲ့ NCCD ဖွဲ့နဲ့ဒီအစိုးရအကြမ်းမှာဒီဖက်ဒရယ်ပြည်ထောင်စုတိဆောက်ရေးဆိုင်ရာနိုင်ငံရေးသဘောတူညီချက်ကိုရရှိထားပြီးဖြစ်တယ်လို့ဒါရေဒီယိုကနေတဆင့်မိန်ကွန်းနေတဆင့်အတိုင်းပြည်ကိုကြေညာလိုက်ပါတယ်ဒီဖြစ်လွန်းတိုးတက်မှုနဲ့ပတ်သက်ပြီးတော့ဒီ NCCD အဖွဲ့ရဲ့ဒီပြောရေးဆိုခွင့်ရှိသူဖြစ်တဲ့ဗိုလ်မှူးကြီးခွန်ဦးကော်ကိုကျွန်တော်တွေ့ရောက်တွေ့ဆုံပြီးတော့မြင်မြင်ထားပါရခင်ဗျာဘုံကြီးခင်ဗျာဒီနိုင်ငံတော်သမ္မတကြီးကနေပြီးတော့ဒီနေ့နိုင်ငံတော်ကိုပြောတဲ့ရေဒီယိုမင်းကုန်းထဲမှာဖရယ်ပြည်တော်စုတိဆောက်ရေးနဲ့ပတ်သက်ပြီးတော့ဟိုခိုင်မာတဲ့နိုင်ငံသဘောတူညီချက်ကို NCCD နဲ့ပေါ့နော်ရထားပြီးသားဖြစ်တယ်ဆိုတာကိုဒါကဘာသိကြေညာလိုက်ပါတယ်ဒီဖြစ်တွန်းထုတ်တက်မှုပေါ်မှာ NCCD ရဲ့သဘောထားကိုကျွန်တော်တို့ပြပြပေးပါခင်ဗျာโอเคခင်ဗျာကျွန်တော်တို့အနေနဲ့တော့သမ္မတကြီးကိုတိုင်တိုင်းပြည်ကိုတရားဝင်ကြေညာပြီးတော့ဒီစကလုံးတိကျနဲ့ပြောလိုက်တဲ့ပုံမှာတော့ဝန်သားတယ်ကြိုးဆိုတယ်သမ္မတကြီးရဲ့စကလုံးတိကျကိုကျွန်တော်တို့ဒီဝန်သားအားရကြိုးဆိုရတဲ့အကြောင်းကတော့ဖက်ဒရယ်ပြည်ထောင်စုတိဆောက်ရေးဆိုတဲ့စာသားကိုတိကျသုံးထားပါတယ်နောက်နိုင်ငံရေးသဘောတူညီချက်ဖြစ်တယ်ဆိုတာလည်းသုံးထားပါတယ်ဒီနှစ်ခုကိုကျွန်တော်တို့ကအခုရေးနေတဲ့ NCA ခေါ်တဲ့ Single Tax မှာဒီစာသားအတိုင်းထည့်နိုင်ရင်တော့ပုံမှန်ပြည့်စုံတဲ့အချက်လက်ဖြစ်မယ်လက်တွေ့ပါနေတာကတော့ NCA မှာလက်တွေ့ပါတဲ့စာသားကိုတော့ကျွန်တော်မှတ်မိသလောက်ရွတ်ပြရရင် Federal စနစ်ကိုအခြေခံသောပြည်ထောင်စုကိုနိုင်ငံရေးဆွေးနွေးပွဲရလတ်များနှင့်အညီတည်ဆောက်သွားရန်သဘောတူစီအဲ့ဒါလိုဖြစ်တယ်။ဒါကြောင့်ဒီတကယ် Single Tax မှာရှိပြီးသားစာသားကတော့federal ပြည်ထောင်စုဆိုတဲ့အတွဲကိုမသုံးဘဲနဲ့ federal စနစ်နဲ့အညီပြည်ထောင်စု federal စနစ်ကိုအခြေခံသောပြည်ထောင်စုဆိုပြီးတော့အခြေခံသောဆိုတဲ့နာမဝိသေသနအလယ်မှာထည့်ထားတာဒါကတကယ် single tax မှာရထားတဲ့သဘောတူချက်ဖြစ်ပါတယ်အဲ့ဒါကိုလည်းပဲနိုင်ငံရေးဆွေးနွေးပွဲရလာများတဲ့အညီတည်ဆောက်မယ်ဆိုတာအဲ့ဒါမှာ adjective နှစ်ခုပါပါတယ်တခါတည်း federal ပြည်ထောင်စုတည်ဆောက်ရေးဆိုပြီးတော့ဒီစကလုံးသုံးလုံးတွေတည်းမဟုတ်ပဲနဲ့ adjective နှစ်ခုခံပြီးတော့နော်ပြန်ယူရမယ်ဆိုရင် federal စနစ်ကိုအခြေခံသောပြည်ထောင်စုကိုနိုင်ငံရေးဆွေးနွေးပွဲရလများနှင့်အညီတည်ဆောက်ရေးအဲဒီ adjective နှစ်ခုကိုဒါသမ္မတကြီးကဖြောက်ပြီးတော့အတင်ပြတဲ့သဘောရှိပါတယ်ဒါကြောင့်ဒီစေတနာအတိုင်းဆိုရင်တော့ adjective တွေမလိုတော့ဘူးလားမလိုတော့ဘူးဆိုရင်တော့ကျွန်တော်တို့လာမယ့်ဆွေးနွေးပွဲမှာတင်ပြပြီးတော့သမ္မတကြီးစာသားအတိုင်းကိုကျွန်တော်တို့ဖြည့်ဆွက်ပြင်ဆင်လို့ရရင်တော့စာချုပ်ကပိုအားကောင်းသွားမယ်လို့ကျွန်တော်ယူဆပါတယ်။ဟုတ်ကဲ့အခုတမရကြီးရဲ့ဒီကနေ့ပြောဆိုချက်ကြောင့်ပေါ့နော်ဒီ NCCT နဲ့ဥအောင်မင်းဦးဆောင်တဲ့ UPWC နဲ့ပေါ့နော်စက်တင်ဘာလတည်းကနေပြီးတော့တွစ်ဆုံဆွေးနွေးပွဲရက်နေတဲ့တစ်ဆွမှုတွေကဟိုပြည်တယ်နိုင်မဲ့အလားအလာခေါင်းတွေကိုမြင်နေရပြီလို့ပြောလို့ရတာခင်ဗျ။ဒီတမရကြီးတဆင့်တိုးပြီးတော့ဒီလိုခိုင်ခိုင်မာမာနိုင်ငံရေးသဘောတူချက်ဆိုပြီးတော့အခိုင်အမာပြောတာကနိုင်ငံရေးဆွေးနွေးပွဲရလဆိုတဲ့ဟာကိုကြော်တယ်လို့ကျွန်တော်ထင်တယ်။နိုင်ငံရေးဆွေးနွေးပွဲလုပ်မယ်။နိုင်ငံရေးဆွေးနွေးပွဲမှာသဘောတူချက်ရမယ်။အဲ့သဘောတူညီချက်ပြီးဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးဖြစ်တယ်။အဲ့ဒါကိုသမ္မတကြီးကချိုးတင်ဟောကိန်းထုတ်ပြီးတော့နိုင်ငံရေးသဘောတူညီချက်ကတော့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးပဲဆိုပြီးတော့ပြောလိုက်လို့ဖြစ်တယ်။ဒါကြောင့်နိုင်ငံရေးဆွေးနွေးပွဲတွေဆက်လက်ကျင်းပဖို့အတွက်ကကျွန်တော်တို့ကလမ်းကြောင်းကတည့်နေပြီ။နိုင်ငံရေးဆွေးနွေးပွဲရဲ့အနည်းကုံချုပ်ရလတ်ကတော့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးဆိုတာကြိုပြီးတော့ဟောကင်းထုတ်ထားသလိုဖြစ်တော့ဒါကျွန်တော်ကြိုဆိုရမယ့်ကိစ္စဖြစ်ပါတယ်။သို့တော်လည်းပဲဒါနိုင်ငံရေးဆွေးနွေးပွဲရလတ်နဲ့အညီဆိုတဲ့အချက်ကတော့ဒီနိုင်ငံရေးသဘောတူချက်လို့သမ္မတကြီးသုံးလိုက်တဲ့အတွက်နိုင်ငံရေးဆွေးနွေးပွဲရလတ်ကဒီသဘောတူချက်ပဲဖြစ်လိမ့်မယ်ဆိုပြီးတော့ကျွန်တော်တို့ကတော့ယုံကြည်မှုရှိပါတယ်။ဒါအတွက်လည်းသမ္မတကြီးကိုကျေးဇူးတင်ပါတယ်။ဟုတ်ကဲ့တမရကြီးရဲ့အခုလိုမျိုးတာဝန်ခံမှုရှိရှိနေပေါ့နော်ဒီနိုင်ငံသဘောတူညီချက်ရပြီလို့ပေါ့နော်ဒီကဘာတိပြောလိုက်တဲ့အတွက်အန်ကယ်ရုနဲ့ UPWC နဲ့ပေါ့ NCCD နဲ့ကြားမှာတွဲဆုံပွဲတွေကဘလိုမျိုးဖြစ်လာနိုင်လဲခင်ဗျာအာကျွန်တော်မြင်တာတော့ဒီအခက်ခဲတော့အများကြီးမရှိတော့ပါဘူးလက်နက်ကိုင်နဲ့ကျွန်တော်တို့တိုင်းသားလက်နက်ကိုင်တော်လိုင်းအဖွဲ့အစည်းတွေအများစုကနှစ်ပေါင်း60ကျော်တိုက်လာတာလေဖက်ဒရယ်ပြည်ထောင်စုတိဆောက်ရေးဆိုတဲ့နိုင်ငံရေးရမချက်အတွက်တိုက်လာတာအဲတိဆောက်ရေးကိုအခြေခံအဖြစ်နိုင်ငံရေးသဘောတူချက်ဖြစ်ရပြီးပြီဆိုရင်ဘယ်လိုပုံစံတိဆောက်မယ်ပြည်နယ်တွေရဲ့အခွင့်အရေးကဘာလဲဖက်ဒရယ်ပြည်ထောင်စုအတွက်လိုအပ်တဲ့
အဖွဲ့စည်းပုံခြေခံဥပဒေအပါလေဒီအသေးစိတ်လုပ်ငန်းတွေကိုကတော့ကျွန်တော်တို့ကဒီနိုင်ငံရေးဆွေးနွေးပွဲမှာထည့်သွင်းဆွေးနွေးသွားမယ်ဟာဖြစ်လာတယ်သို့တော့သုံးဖြတ်ချက်ညှိကုံးချုပ်ချက်ရဲ့ဘာနောက်ဆုံးပန်းတိုင်ကတော့ဖက်ဒရယ်ပြည်တော်စုပဲဖြစ်နေတယ်ဆိုတာတော့အခုပေါ်လွင်တဲ့သဘောလို့ကျွန်တော်တို့ယူဆပါတယ်ဟုတ်ကဲ့ NCCDနည်းနည်းပေါ့နော်UNSC အဖွဲ့အစည်းရနေပြီးတော့ဖက်ဒရယ်ပြောင်းစုတက်မလို့ဆိုပြီးတော့ဖွဲ့လာရှိပါတယ်လုံခဲ့တဲ့ဂျပန်ကတော့ဘိုဂျိုမူဂျီကာဝေးစုချုပ်ဘိုဂျိုမီမေအောင်လည်းနေပြီးတော့ဖက်ဒရယ်တက်မလို့ကိုဒါလက်မခံနိုင်တဲ့အကြောင်းကိုဒါခင်ယူတောင်ရှိသူတူကနေတဆင့်မီဒီယာကိုပြောဆိုခဲ့ပါတယ်အဲ့တော့လေဒီကိစ္စနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးအလားအလာရှိပါသလဲခင်ဗျာ
กากวยตําบดอยู่สู้โลดาဖြစ်တယ်အခုသမ္မတကြီးကိုယ်တိုင်ငါဖယ်ရယ်ပြည်တော်စုကြီးကိုတိဆောက်မယ်လို့ပြောတယ်ဆိုရင်အဲ့ဒီပြည်တော်စုကြီးမှာအကာအကွယ်ပေးမဲ့တပ်ကဖယ်ရယ်ပြည်တော်စုကာကွယ်ရေးတပ်ပဲဖြစ်ရတာတပ်မတော်ပဲဖြစ်ရတာဒါပြေးမလို့ဘူးဒါကြောင့်ဖယ်ရယ်ပြည်တော်စုတိဆောက်ရေးကိုသဘောတူတယ်ဆိုရင်ဖယ်ရယ်ပြည်တော်စုတပ်မတော်ကြီးဖွဲ့သေးဆိုတာလဲနောက်ဆက်တွဲလိ
Tamaru, the Federal Union Army local government, the army Zuraga, the Chijin Tadevo, not General Doringa, the Tolanya Tapwe, the Supaunare, the Tapwe Baba. The Tapwe, yeah, the Udi Jagaro, Federal Council, and Nangaye Usamu Alma, like Balo Samuel Puepiet. A good leshi a few ega. Federal Council, Pirin, Yanja Yu, Sanya, a Picaya say you Ute, my son, yeah. The FUEGA. ပြည်တွင်းညီညာရေးကိုကောင်တယ်ပေါ်ပြရမယ်နောက်ပြီးတော့ဒီကျွန်တော်တို့တနင်္ဂနွေနေ့ပြစ်ခတ်ရက်စဲရေးကိုသူကကောင်တယ်ပေါ်ဆောင်ရွက်ပေးရမယ်အဖွဲ့ဖြစ်လာတယ်တနင်္ဂနွေနေ့ပြစ်ခတ်ရက်စဲရေးလက်မှတ်ထိုးနိုင်ပြီးရင်လည်းဒါကိုထိမ့်သိမ်းဆောက်ရှောက်ဖို့လိုင်းနာမယ်တပ်ဖွဲ့ဖြစ်လာတယ်ဒါကလောလောဆယ်ဆယ်ရှိတဲ့ဖက်ဒရယ်ယူနီယံအာမေဖြစ်ပါတယ်အနာကပြည်တော်စုကြီ
ပြီးတော့တိုင်ပင်ဖြည့်စင်ထားဖို့အနာဂတ်အတိုင်းပြည်လုံခြုံရေးအတွက်ကျွန်တော်ဝိုင်းဝန်းလှုပ်ချဖို့ဆိုတဲ့အဆိုတင်ထားတဲ့ဒီမူဖြစ်ပါတယ်ဒီနှစ်ခုကရောပြီးတော့ဟိုဒီအကောက်ယူလွဲတဲ့ခါကျတော့လက်ရှိဟာကိုပဲအနာဂတ်လို့အနာဂတ်မှာလုံမဲ့ဟာပဲလက်ရှိလုံနေတယ်လို့ထင်တတ်ပါတယ်ဒါကိုမီဒီယာများကလည်းရှင်းရှင်းလင်းလင်းပြော ခွဲပေးလိုက်ဖို့လိုပါတယ်လို့ကျွန်တော်တင်ပြခြင်းတယ်။ဟုတ်ကဲ့ဒီအစစ်ဒီပေါ့နော်ဒီတိုင်းသားလက်နက်ကင်တွေရဲ့ညှိနှိုင်းရေးအဖွဲ့အနေနဲ့ဟိုစတင်ပြီးတော့ဒီဝင်ကြီးဦးအောင်မင်းတို့နဲ့တွေ့ဆုံဆွေးနွေးပွဲအစမှာတည်းကနေတောင်းဆိုကြကြတော့ဒီဖက်ဒရယ်ပြည်ထောင်စုတိဆောက်ရေးနဲ့ပေါ်ထွန်းရေးနဲ့ပေါ့နော်ဖက်ဒရယ်တက်မတော်ထူထောင်ရေးဆိုပြီးတော့တောင်းဆိုပါတယ်
ောင်ဆက်လက်အချိန်ယူပြီးတော့ညှိနှိုင်းကြဖို့ရှိသေးတယ်ခင်ဗျာကျွန်တော်ထင်တယ်ဖက်ဒရယ်ပြည်တော်စုနိုင်ငံကိုတည်ဆောက်မယ်ဆိုရင်တော့ဖက်ဒရယ်ပြည်တော်စုနိုင်ငံအတွက်မရှိမဖြစ်လိုအပ်တဲ့ဖက်ဒရယ်ပြည်တော်စုကိုကာကွယ်ပေးမယ်တတ်မတော်တည်ဆောက်ရေးရတော့ကျွန်တော်ထင်တယ်ကွဲပြားဖို့မရှိတော့နော်နိုင်ငံရေးရသဘောတူပြီဆိုရင်နောက်ဆက်တွဲလုပ်ရမယ့်လုပ်ငန်းကပါလာပြီဒါဒီအတွက်ကတော့ကျွန်တော်တို့အခုပြန်ပြီးတော့ညှိမဲ့ပွဲမှာအရှင်းွားမယ်လို့ကျွန်တော်ထင်တယ်ဟုတ်နောက်ဆုံးအနေနဲ့ဒီဖက်ဒရယ်တက်မတော်ပေါ့နော်တိုင်းသားလက်နက်ကိုင်ဖွဲ့စည်းတွေရဲ့ဖက်ဒရယ်တက်မတော်ဆိုင်ရာတမှုတွေရဲ့အစည်းအဝေးကိုလုံခဲ့တဲ့နှစ်ရက်ကနေပြီးတော့ကျင်းပခဲ့တယ်အဲ့ဒီဆွေးနွေးပွဲထုတ်ပြန်ချက်ပေါ့နော်သဘောထားရည်တည်ချက်ကိုဒါဘူမွေးကြီးခိုးကရှင်းပြပေးပါခင်ဗျအဲ့ဒီကြေညာချက်ကတော့ခါတိုင်းဆိုရင်တော့စေဦးစီးအဖွဲ့အစည်းအဝေးကကြေညာချက်ထုတ်လို့မရှိပါဘူးလုံခဲ့တဲ့တက်တာမှဆိုလုံးဝမထုတ်ဘူးဒီတက်တာမှပထမအချိန်ခေါ်တဲ့အချိန်မှာထုတ်ဖြစ်တာကအကြောင်းအရာမျိုးမျိုးကိုကြည့်လိုက်တဲ့အခါကျတော့ကျွန်တော်တို့ဒီ FUA ရဲ့တည်ရှိမှုရဲ့ UNFC ရဲ့နိုင်ငံရေးဥဆောင်မှုအောက်မှာရှိနေတယ်ဆိုတာရဲ့ကျွန်တော်တို့ဒေသအနှံ့ပြားမှာရှိတယ်ဆိုတာဥပမာမြောက်ပိုင်းမှာရှိတယ်လို့ထွက်တယ်တောင်ပိုင်းမှာလည်းရှိပါတယ်တောင်ပိုင်းမှာရှိတဲ့ကျွန်တော်တို့ကျွန်တော်တို့အဖွဲ့ဝင်တွေကလည်းကြည်ကြည်လေးလေးနဲ့စူးစူးစီးစီးအလုပ်လုပ်နေပါတယ်။ဒါကိုကျွန်တော်တို့ကညီညွတ်မှုကိုပေါ်ပြခြင်းတဲ့သဘောနဲ့ဟာလာဒီနိုင်ငံရေးရဟာလာကျွန်တော်နိုင်ငံရေးဥဆောင်မှုအောက်မှာ
ဒီတပ်ဖွဲ့တွေကလည်းပဲညီညွတ်ညွတ်နဲ့လိုက်ပါနေတယ်တောင်ပိုင်းဝမြောက်ပိုင်းဝညီညွတ်မှုရှိတယ်ဆိုတာပြတဲ့အနေနဲ့ဒါကိုကျင်ညာချက်ကိုဟိုဟာပေါ့လေအပြောအပြောင်းဆုံးထုတ်လိုက်တယ်လို့ကျွန်တော်ညီကုန်းချုပ်တင်ပြခြင်းပါ။ဟုတ်ကဲ့ကျေးဇူးပါတော့ခင်ဗျာ။ဟုတ်ကဲ့။